အာဆီယံအမေရိကန်နဲ့တရုတ်နိုင်ငံတို့ရဲ့မြန်မာပြည်တည်ငြိမ်ရေးသဘောထားတိုက်ဆိုင်မှုဟာစစ်ကောင်စီအတွက်ကောင်းမွန်တဲ့အလားအလာမဟုတ်ဘူးလို့နိုင်ငံရေးလှည့်လာသူတွေကသုံးသပ်ပါတယ်ဒီသတင်းကိုတုတ္တချမ်းသာကပြပို့ထားတာပါ Myanmar, the United States condemns the coup, calls on the military regime to cease their brutality and violence against civilian populations. အောက်တိုဘာ26ရက်နေ့ကနေ28ရက်နေ့ထိအာဆီယံထိပ်သီးအစည်းအဝေးကိုဘရူနိုင်းနိုင်ငံမှာကျင်းပခဲ့တာပါအစည်းအဝေးမှာစစ်ကောင်စီခေါင်းဆောင်ကိုမဖိတ်ကြားဖို့အာဆီယံအဖွဲ့ဝင်9နိုင်ငံကသဘောတူဆုံးဖြတ်ခဲ့တာကြောင့်စစ်ကောင်စီအတွက်ကြီးမားတဲ့ဖိအားဖြစ်စေခဲ့ပါတယ်အာဆီယံထိပ်သီးအစည်းအဝေးကိုအမေရိကန်သမ္မတဂျိုးဘိုင်ဒန်ကိုယ်တိုင်တက်ရောက်ပြီးမြန်မာပြည်ကြီးညာရေးအတွက်စစ်ကောင်စီကိုဖိအားပေးခဲ့ပါတယ်အင်ဂျီချင်းတရုတ်နိုင်ငံကလည်းသူတို့ရဲ့ပိုးလမ်းမတည်ဆောက်မှုအဆုံးသတ်နိုင်မှုမြန်မာပြည်ကြီးညာရေးကိုလိုလားနေတယ်လို့နိုင်ငံရေးလေ့လာသူဒေါက်တာလှကျော်စောကသုံးသပ်ပါတယ်ဒီလိုအာဆီယံအမေရိကန်နဲ့တရုတ်တို့ရဲ့မြန်မာပြည်ကြီးညာရေးသဘောထားတိုက်ဆိုင်မှုဟာစစ်ကောင်စီအတွက်ကောင်းမွန်တဲ့အလားအလာမဟုတ်ဘူးလို့ဆိုပါတယ်ဘိုင်ဒန်တို့အနေနဲ့ကလည်းဒီမိုကရက်ပါတီကအခု midterm election ခေါ်တာပေါ့နော်2022မှာဂျာရွေးကောက်ပွဲရှိတာ哦အဲ့ဒါမှဒီမိုကရက်ပါတီပြန်နိုင်မှုကြိုးစားဖို့ရှိတယ်အဲ့တော့ဒီမိုကရက်ပါတီကခင်ဗျာဟိုအိုဘားမားတို့ဟီလီရီကလင်တန်တို့ဖြစ်ကြတယ်ကဗမာပြည်ရဲ့ဒီမိုကရေစီလမ်းစဉ်ဖြောင့်ပြူလာတာဟာသူတို့ဒီမိုကရက်ပါတီရဲ့တန်ခင်းတမန်နဲ့အောင်မြင်မှုလို့သဘောထားတာပေါ့အဲ့တော့ဂျိုးဘိုင်ဒန်တို့ဘက်ကနောက်အခုအမေရိကန်သမ္မတတို့ဘက်ကလည်းဗမာပြည်ကအနှိမ်ဆုံးဒီမိုကရေစီလမ်းကိုပြန်ရောက်တယ်ဆိုတော့အမေရိကန်ကျန်တယ်ဒါကြောင့်ဒီကလည်းပြီးပြောတာတရုတ်ဘက်ကလည်းသူ့ရဲ့ပိုးလမ်းမှာဗမာပြည်ကိုဖြတ်ဖို့ပဲကြံတော့တာအဲ့ဒါကဗမာပြည်ပြည်နေမှဖြစ်တာဗမာပြည်မတည်ဖြစ်နေဒီပိုးလမ်းမှာဒီဆောက်ကြီးရတယ်တော့ခဲအောင်ပါအဲ့တော့တရုတ်ကလည်းဘာပဲဖြစ်ဗမာပြည်ဒီမှာပါတယ်အဲ့လိုဟိုဒီဘိုင်းချက်ချင်းတူနေတော့တရုတ်နဲ့အမေရိကန်နဲ့ကတခြားဘက်ဒီမှာတော့သူတို့ပြည်ဝက်ခါတွေဖြစ်နေတယ်ဗမာပြည်အရေးမှာတော့ပူပေါင်းပြီးတော့လှုပ်ဆောင်ပြန်ရှိအောင်လှုပ်ဆောင်ကြလိမ့်မယ်3ရက်ကြာအာဆီယံထိပ်သီးအစည်းအဝေးပြီးသွားချိန်မှာအာဆီယံကစစ်ကောင်စီနဲ့တူတူတိတ်တိတ်ညှိနှိုင်းတာတွေရှိနိုင်နေသေးပေမဲ့စစ်ကောင်စီရဲ့အကြမ်းဖက်မှုတွေကိုလက်သင့်မခံတော့ဘူးဆိုတာကိုတော့အစည်းအဝေးမှာခေါင်းဆောင်တွေကရှင်းရှင်းလင်းလင်းထုတ်ဖော်ပြောဆိုခဲ့ကြပါတယ်။အာဆီယံ9နိုင်ငံကမြန်မာနိုင်ငံနဲ့ပတ်သက်ထားတဲ့အကျိုးစီးပွားတွေကိုထိန်းသိမ်းနေတဲ့အတွက်မြန်မာနိုင်ငံတည်ငြိမ်နေဖို့လိုလားနေကြတာဖြစ်တယ်လို့အမေရိကန်ပြည်ထောင်စုမင်နီဆိုးတားပြည်နယ်ကောက်တန်ကောလိပ်ရဲ့နိုင်ငံရေးသိပ္ပံဌာနတွဲဘက်ပါမောက္ခကသုံးသပ်ပါတယ်။အင်ဂျီချင်းတရုတ်ရဲ့နိုင်ငံရေးစီးပွားရေးမျိုးသားမှုကိုတော့တတိထားစောင့်ကြည့်ဖို့လိုတယ်လို့ဆိုပါတယ်။တို့ရဲ့ပတ်စံတွေကိစ္စတို့ရဲ့ investment တွေကိစ္စကဒီမိုကရေစီလူတို့နိုင်အောင်မြင်မှသာဒီတို့ရဲ့ future နာကြရှိနေဆိုတော့နည်းနည်းဆိုရင်တော့ဒီချက်ကောင်းစုတွေကတော့ဘယ်မကောင်းဘူးနော်မြန်မာပြည်သူတွေကတော့ဆက်အာဏာရှင်ကိုလုံးဝလက်မခံနိုင်ကြောင်းစံနာသဘောထားတွေကိုနီလန်းပေါင်းစုံနဲ့ဇက်တိုက်ပြသနေဖို့လိုတယ်လို့ပညာရှင်တွေကသုံးသပ်ပါတယ်မြန်မာပြည်သူတွေကညီညွတ်မှုကိုပြနိုင်မှအာဆီယံဒေသတွင်ပြည်သူတွေအချင်းချင်းထောက်ခံပံ့ပိုးမှုကိုရနိုင်မှာဖြစ်တယ်လို့အာဆီယံနိုင်ငံခေါင်းဆောင်တွေကသူတို့ပြည်သူတွေအလိုကျမြန်မာပြည်အတွက်စဉ်းစားဆုံးဖြတ်ပေးလာမှာဖြစ်တယ်လို့ဆိုပါတယ်ကျွန်တော်တုဒ္ဒချမ်းသာပါမြန်မာစစ်ကောင်စီအနေနဲ့နိုင်ငံသားတွေအပါအဝင်နိုင်ငံရေးအရာထိန်းသိမ်းထားတဲ့သူအလုံးကိုပြန်လွှတ်ပေးဖို့နဲ့ဘုံသဘောတူညီချက်5ချက်ကိုလိုက်နာအကောင့်ထဲပေါ်ဖို့အာဆီယံကတောင်းဆိုလိုက်ပါတယ်38ကြိမ်မြောက်နဲ့39ကြိမ်မြောက်အာဆီယံထိပ်သီးအစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးတွေကိုအောက်တိုဘာလ26ရက်နေ့ကနေ28ရက်နေ့ထိ3ရက်ကြာကျင်းပပြီးစီးသွားပြီးတဲ့နောက်အာဆီယံအလှည့်ကျဥက္ကဋ္ဌကကြေညာချက်ထုတ်ပြန်တောင်းဆိုလိုက်တာပါဒီအစည်းအဝေးမှာမြန်မာနိုင်ငံအာဆီယံအဖွဲ့ဝင်စဖြစ်ခဲ့တဲ့1998ခုနှစ်ကတည်းကမြန်မာကိုယ်စားလှယ်တက်ခွင့်မရတဲ့ပထမဆုံးအစည်းအဝေးလေးဖြစ်ပါတယ်ဒီအစည်းအဝေးမှာအာဆီယံခေါင်းဆောင်တွေကမြန်မာနိုင်ငံရဲ့လက်တလောဖြစ်ပေါ်တိုးတက်မှုအခြေအနေတွေနဲ့ပတ်သက်လို့ဆွေးနွေးခဲ့ပြီးအသေးအပြောက်နဲ့အကြမ်းဖက်မှုသတင်းတွေနဲ့ပတ်သက်ပြီးစိုးရိမ်ပူပန်တဲ့အကြောင်းထုတ်ဖော်ပြောဆိုခဲ့ကြပါတယ်နိုင်ငံသားတွေအပါအဝင်နိုင်ငံရေးအရာထိန်းသိမ်းထားတဲ့သူအလုံးကိုပြန်လွှတ်ပေးဖို့တောင်းဆိုလိုက်ပြီးအာဆီယံဘုံသဘောတူညီချက်5ချက်ကိုလိုက်နာကအချိန်မီအပြည့်အဝအကောင့်ထဲပေါ်ဖို့တောင်းဆိုပါတယ်။အဲ့ဒီအပြင်အာဆီယံထူးကိုယ်စားလှယ်အနေနဲ့တွစ်ဆုံဆွေးနွေးရေးလုပ်ငန်းစဉ်တွေလူသားချင်းစာနာမှုနဲ့အကူအညီပေးရေးကိစ္စတွေကိုကြားဝင်ညှိနှိုင်းဆောင်ရွက်ဖို့အပါအဝင်အထူးကိုယ်စားလှယ်နဲ့အဖွဲ့မြန်မာနိုင်ငံကိုတွားရောက်ပြီးသက်ဆိုင်သူအလုံးနဲ့တွစ်ဆုံဖို့အာဆီယံခေါင်းဆောင်တွေကတိုက်တွန်းလိုက်တာပါ။ဒီအစည်းအဝေးမှာအော်တိုဘာလ15ရက်နေ့အာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးဆုံးဖြတ်ချက်အရမြန်မာကိုယ်စားလှယ်အဖြစ်အာဏာသိမ်းစစ်ခေါင်းဆောင်ဗိုလ်ချုပ်မှုကြီးမဲအောင်လှိုင်ကိုမဖိတ်ဘဲနိုင်ငံရေးနယ်ပယ်ကမဟုတ်တဲ့နိုင်ငံခြားရေးဝန်ကြီးဌာနအမြဲတမ်းအတွင်းဝင်ကိုဖိတ်ခေါ်ခဲ့တာဖြစ်ပါတယ်။အာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးဆုံးဖြတ်ချက်ကိုအာဆီယံခေါင်းဆောင်တွေကထပ်လောင်းပြီးအခိုင်အမာသဘောတူခဲ့ကြတယ်လို့ဆိုပါတယ်။မြန်မာနိုင်ငံဟာအာဆီယံမိသားစုအဖွဲ့ဝင်အဖြစ်ဆက်ရှိနေပြီးမြန်မာနိုင်ငံဟာရှုပ်ထွေးများပြားလာတဲ့စိန်ခေါ်မှုတွေကိုဖြေရှင်းဖို့
ဒီအချိန်နဲ့နိုင်ငံရေးအခြေအနေနှစ်ခုစလုံးကိုလိုအပ်နေတာကိုအာဆီယံကအတိအကျပြုခဲ့ပါတယ်မြန်မာပြည်သူတွေရဲ့စံနာနဲ့အညီပုံမှန်အတိုင်းပြန်ဖြစ်ဖို့မြန်မာရဲ့စူးစမ်းအထောက်မှုတွေကိုအာဆီယံအနေနဲ့ဆက်ပြီးပတ်မိုးကူညီသွားမယ်လို့လည်းအာဆီယံဥက္ကဋ္ဌရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အစည်းအဝေးပြီးမှာတော့အာဆီယံအလှည့်ကျဥက္ကဋ္ဌတာဝန်ကိုဘရူနိုင်းနိုင်ငံကကမ္ဘောဒီးယားနိုင်ငံထံကိုလွှဲပြောင်းပေးအပ်ခဲ့ပါတယ်ခင်ဗျာမြန်မာနိုင်ငံဟာအာဆီယံမိသားစုရဲ့အရေးပါတဲ့အစိတ်အပိုင်းတစ်ခုဖြစ်ပြီးသူတို့ရဲ့အဖွဲ့ဝင်ဖြစ်မှုကိုဆွေးနွေးစရာပြဿနာမဟုတ်ဘူးလို့ဘရူနိုင်းဘုရင်ကသတင်းစာရှင်းလင်းပွဲမှာပြောဆိုလိုက်ပါတယ်အခုသတင်းပတ်အတွင်းအာရှထိပ်သီးအစည်းအဝေးတွေကနေမြန်မာစစ်အာဏာသိမ်းခေါင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကိုဖယ်ထုတ်လိုက်ပြီးတဲ့နောက်မှာအနာဂတ်မှာအာဆီယံအခမ်းအနားတွေကိုမြန်မာနိုင်ငံရဲ့တက်ရောက်မှုအလားအလာနဲ့မြန်မာနိုင်ငံကိုလည်းအာဆီယံအဖွဲ့ကနေထုတ်ပယ်ပြဖို့ရှိသလားဆိုတဲ့မေးခွန်းကိုအလှည့်ကျအာဆီယံဥက္ကဋ္ဌဘရူနိုင်းဘုရင်ကဖြေကြားလိုက်တာဖြစ်ပါတယ်အာဆီယံကမြန်မာနိုင်ငံအတွက်အမြဲရှိနေမှာဖြစ်ပြီးအချက်၅ချက်သဘောတူညီချက်ကိုအကောင့်ထဲပေါ်ခြင်းအဖြစ်အကူအညီတွေဆက်ပေးနေမယ်လို့လည်းဆိုပါတယ်ဒီစီဝေးအတွက်မြန်မာနိုင်ငံကိုဝင်ရောက်မဆွတ်ဖက်ရေးအပါအဝင်အာဆီယံပြည်ညမှာပြဋ္ဌာန်းထားတဲ့အခြေခံမူတွေကိုအခိုင်အမာစုပ်ကိုင်ထားပြီးနေရာပေးထားတယ်လို့လည်းစုလက်တန်ကပြောဆိုခဲ့ပါတယ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဟာဧပြီလတုန်းကရန်လိုမှုတွေအဆုံးသတ်ရေးတွစ်ဆုံဆွေးနွေးရေးစတင်ဖို့နဲ့အာဆီယံအထူးတန်တမန်ရဲ့လူသားချင်းစာနာမှုအကူအညီနဲ့ဖြန့်ဖြေရေးကြိုးပမ်းမှုတွေကိုကူညီဆောင်ရွက်ပေးဖို့ကတိပြုထားတဲ့သဘောတူညီချက်ကိုအကောင့်ထဲပေါ်ဖို့ပြက်ကွက်ခဲ့တဲ့အတွက်ကြောင့်ဘေးဖယ်ထားခဲ့တာပါသတင်းစာရှင်းလင်းပွဲတစ်ခုမှာတော့မလေးရှားနိုင်ငံသားရေးဝန်ကြီးကပြောဆိုတဲ့အခါမှာအနာဂတ်အာဆီယံအစည်းအဝေးတွေကိုမြန်မာနိုင်ငံကပါဝင်တက်ရောက်ဖြစ်ဖို့ကမရှင်းလင်းသေးကြောင်းနဲ့ဒီတစ်ပတ်မှာမျက်နှာမပြဖြစ်တာကမြန်မာဘက်ကဖြစ်တယ်လို့ဆိုပါတယ်အာဆီယံပွဲတွေမှာရောမြန်မာနိုင်ငံကဆက်ရှိနေမလားဆိုတာကိုမေးမြန်းတဲ့အခါမှာတော့အဲ့ဒီမေးခွန်းကသူမဖြေကြားနိုင်တဲ့ဒေါ်လာတန်တန်တဲ့မေးခွန်းပဲလို့ပြောဆိုသွားခဲ့ပါတယ်။မြေကအစည်းအဝေးမှာအရှေ့တောင်အာရှနိုင်ငံများအသင်းအာဆီယံဟာတရုတ်နိုင်ငံရဲ့ဘက်စုံဗျူဟာမြောက်မိတ်ဖက်ဆက်ဆံမှုအဖြစ်နှစ်ဦးနှစ်ဖက်ဆက်ဆံရေးကိုအစစ်မြင့်တင်မှုသဘောတူခဲ့ကြကြောင်းပြောဆိုလိုက်ပြီးမနေ့ကတော့ဩစတြေးလျနဲ့အလားတူသဘောတူညီချက်ကိုရရှိခဲ့ပြီဖြစ်ပါတယ်။ဩစတြေးလျရဲ့မိတ်ဖက်ဆက်ဆံရေးတိုးမြင့်ခြင်းဟာပေကျင်းနဲ့ဝါရှင်တန်ကြားမဟာဗျူဟာမြောက်တိုက်ကွက်ဖြစ်လာတဲ့အရှေ့တောင်အာရှဒေသနဲ့ပထမဦးဆုံးသောသဘောတူညီချက်ရရှိခဲ့တဲ့ကင်ဘရာအတွက်တရုတ်နိုင်ငံကိုကြော်တက်ခဲ့တဲ့အောင်ပွဲတင်ကြတာတစ်ခုလည်းဖြစ်ပါတယ်ခင်ဗျာပြီးခဲ့တဲ့သတင်းတစ်ပတ်အတွင်းမြန်မာနိုင်ငံအနှံ့ခုခံတော်လှန်စစ်ပွဲ25ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကတပ်သား193ယောက်တေဆုံးခဲ့တယ်လို့44ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရMUG ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။ဒါဟာပြီးခဲ့တဲ့အောက်တိုဘာလ19ရက်နေ့ကနေ25ရက်နေ့အထိရရှိခဲ့တဲ့အချက်လက်တွေဖြစ်ပြီးအာဏာသိမ်းအကြမ်းဖက်စစ်ကောင်စီဘက်ကအကြမ်းဖက်ကျူးလွန်ခဲ့တဲ့ဖြစ်စဉ်ပေါင်း90တိတိရှိခဲ့တယ်လို့လည်းပြောပါတယ်။အာဏာသိမ်းစစ်ကောင်စီရဲ့အကြမ်းဖက်မှုတွေကြောင့်အပြစ်မဲ့တဲ့ဒေသခံပြည်သူအယောက်30သေဆုံးခဲ့တယ်လို့ထိခိုက်ဒဏ်ရာရရှိခဲ့တဲ့သူအယောက်20နဲ့ဖမ်းဆီးထိန်းသိမ်းခံခဲ့ရတဲ့အရေးအတွက်ကတော့84ယောက်ထိရှိခဲ့တယ်လို့ဆိုပါတယ်။ဒီအချက်လက်တွေကိုတော့သတင်းမီဒီယာပေါင်း40နဲ့မြေပြင်ကတိုက်ရိုက်ရရှိခဲ့တဲ့သတင်းအချက်လက်တွေကိုစမ်းစစ်လေ့လာစုစည်းထားတာဖြစ်ပြီးမြေပြင်မှာတော့အခုထက်ဖော်ပြတဲ့ကိန်းဂဏန်းတွေထက်ပိုမိုဖြစ်ပွားနိုင်တယ်လို့ဆိုပါတယ်။မြန်မာနိုင်ငံမှာစစ်ကောင်စီကမတရားအာဏာသိမ်းယူခဲ့တာ6လနီးပါးကြာမြင့်ခဲ့ပြီဖြစ်တယ်လို့ဒီကာလတွေအတွင်းမှာနိုင်ငံရေးမတည်ငြိမ်မှုတွေနဲ့အတူစီးပွားရေးလူမှုရေးပြည်သူ့ကျန်းမာရေးစောင့်ရှောက်မှုတွေမှာအဖက်ဖက်ကကြာဆင်းနေခဲ့တာဖြစ်ပါတယ်။အဲ့ဒီအပြင်အကြမ်းဖက်ဖြိုခွဲမှုတွေကြောင့်ထိခိုက်ကြာဆုံးရသူတွေဖမ်းဆီးထောင်ချခံခဲ့ရတဲ့သူတွေနဲ့အနိုင်ငံလုံးမှာတော်ရောမြို့ပါမကြံဒေသခံပြည်သူ့ကာကွယ်ရေးတပ်တွေနဲ့စစ်ကောင်စီတပ်တွေကြားတိုက်ပွဲတွေလည်းပြင်းထန်နေတာပါအန္တရာယ်ခရိုင်ပသိမ်ကြီးမြို့နယ်အတွင်းမှာအခုရပိုင်းအတွင်းအုပ်ချုပ်ရေးမှူး3ယောက်အသက်ခံရပြီးတဲ့နောက်စစ်ကောင်စီခန့်အုပ်ချုပ်ရေးမှူးတချို့နှုတ်ထွက်စာတင်တာတွေရှိလာကြတယ်လို့သိရပါတယ်စစ်ကောင်စီခန့်အုပ်ချုပ်ရေးမှူးတွေဖြစ်တဲ့စင်ဘူကြီးကျေးရွာအုပ်စုအုပ်ချုပ်ရေးမှူးအင်ဂျယ်ကျေးရွာအုပ်စုအုပ်ချုပ်ရေးမှူးငွေတောင်ကျေးရွာအုပ်ချုပ်ရေးမှူးတဲကုန်းကြီးရွာတာဝန်ခံတို့ဟာနှုတ်ထွက်စာတင်ထားတာကိုတွေ့ရပါတယ်။ပသိမ်ကြီးမြို့နယ်မြောက်တိုင်းရှေကြီးရွာအုပ်စုအုပ်ချုပ်ရေးမှူးဦးမြင့်နိုင်ဟာအော်တိုဘာလ25ရက်နေ့တာနီကန်ကြီးရွာအုပ်စုအုပ်ချုပ်ရေးမှူးဦးတင်စိုးဟာအော်တိုဘာလ26ရက်နေ့ယာယီမှူးဦးကြည်အောင်ဟာအော်တိုဘာလ28ရက်နေ့တို့ကတနက်နဲ့ပြစ်သက်ခံရပြီးတေဆုံးခဲ့တာပါ။ပသိမ်ကြီးမြို့နယ်တော်လန်ရေးအင်အားစုပသိမ် Revolution Force PRF နဲ့မြို့ပြပျောက်ကြားအထူးတပ်ဖွဲ့ UGS F တို့ကပူပေါင်းပြီးစစ်ကောင်စီတရင်ပေးအုပ်ချုပ်ရေးမှုတွေကိုရှင်းလင်းရေးလှုပ်ဆောင်နေတယ်လို့သိရပါတယ်ခင်ဗျာရှမ်းပြည်နယ်ကျူကုတ်ပန်ဆိုင်မြို့နယ်ခွဲနဲ့မုံကူမြို့နယ်ခွဲအတွင်းမှာစစ်ကောင်စီတပ်တွေနဲ့ကိုကန့် MNDAA တို့ကြားအော်တိုဘာလ28ရက်နေ့နေ့လယ်ပိုင်းကတိုက်ပွဲပြန်လည်ပြင်းထန်
ဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောဆိုပါတယ်။လက်မသက်တင်ကြိုင်ကုန်းအပေါ်ဘက်နေ့လယ်12နာရီဝန်းကျင်ကစပစ်နေကြောင်းလက်မသက်ရွာခံတယောက်ကပြောဆိုပါတယ်။အဝေးကနေလက်နက်ကြီးနဲ့နှစ်ဖက်တပ်တွေကလှမ်းပစ်နေတာကြောင့်မျိုးတွေရွာထဲမှာလက်နက်ကြီးတွေကြားရောက်လာမှာကိုဒေသခံပြည်သူတွေကထိတ်လန့်စိုးရိမ်နေကြတယ်လို့ဆိုပါတယ်။မြို့ကန်တယောက်ကတော့ပန်ဆိုင်နဲ့4မိုင်လောက်ဝေးတဲ့ဒီခူးရွာဘက်မှာတိုက်ပွဲဖြစ်ခဲ့ပြီးလက်နက်ကြီးဘုံတံတွေကြားနေရကြောင်းပြောဆိုပါတယ်။ပန်ဆိုင်အနီးရေဘူးစန်းရွာနာနန်ဟူးရွာနာတွေမှာလည်းတိုက်ပွဲတွေပြင်းထန်နေတာကြောင့်ရွာသားတွေပုံနေရတယ်လို့ဆိုပါတယ်။မုံကိုဘက်မှာတော့တိုက်ပွဲတွေပြင်းထန်နေတယ်လို့ဒေသခံတယောက်ကပြောဆိုပါတယ်။လက်တလောစစ်ကောင်စီအနေနဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာလက်နက်ခဲယမ်းတဲ့လူအေအားဆက်လက်ဖြည့်ဆည်းပြီးစစ်စင်ရေးလှုပ်ဆောင်နေတဲ့အတွက်ကြောင့်တိုက်ပွဲဖြစ်ပွားရာဒေသတွေအတွင်း COVID-19 ရောဂါထိန်းချုပ်ဖို့ခက်ခဲနေတယ်လို့ကိုကန့်သတင်းဌာနကထုတ်ပြန်ပါတယ်။အခုလိုနေရာအနှံ့တိုက်ပွဲတွေမကြာခဏဖြစ်နေတဲ့အပြင်နှစ်ဖက်စစ်ရေးတင်းမာနေတာကြောင့်ဒေသခံတွေလေယာချမ်းမြေသွားဖို့အခက်အခဲဖြစ်ခဲ့တယ်လို့စဘာရိတ်သိမ်းဖို့လည်းအခက်ကြုံနေကြရပါတယ်။မူဆယ်မြို့နယ်အတွင်းအခုလမှာနေ့စဉ်ရက်ဆက်ဆိုသလိုပဲတိုက်ပွဲတွေဖြစ်ပွားနေပြီးတိုက်ပွဲကြောင့်ရက်သားပြည်သူတွေထိခိုက်ဒဏ်ရာရရှိတာတေဆုံးမှုတွေများပြားလာတဲ့အပြင်နေအဆောက်အုံတွေထိခိုက်ပျက်စီးခဲ့တာတွေလည်းရှိနေပါတယ်ခင်ဗျာပြည်내နဲ့တိုင်း9ခုကမြို့နယ်တချို့ကလွဲပြီးကျန်ပြည်내နဲ့တိုင်းတွေကစာတင်ကျောင်းတွေအားလုံးကိုနိုဝင်ဘာလ1ရက်နေ့ကစပြီးဖွင့်တော့မယ်လို့စစ်ကောင်စီရဲ့လက်အောက်ခံကိုဗစ်ထိန်းချုပ်ရေးဘိုးကော်မတီကကြေညာပါတယ်လွန်ခဲ့တဲ့14ရက်အတွင်းလူဦးရေတသိန်းမှာပိုးသွေးရှိမှုနှုန်းနဲ့ကိုဗစ်အတည်ပြုလူနာတွေ့ရှိမှုနှုန်းတွေကိုစမ်းသပ်သုံးသပ်ပြီးတော့မြို့နယ်46မြို့နယ်ကလွဲပြီးကျန်မြို့နယ်တွေကဖုံးတော်ကြီးတင်ပညာရေးကျောင်းတွေအပါအဝင်အခြေခံပညာရေးဦးစီးဌာနလက်အောက်ကကျောင်းတွေအားလုံးကိုပြန်ဖွင့်မယ်လို့ဆိုပါတယ်။ကျောင်းမဖွင့်မဲ့မြို့နယ်တွေကတော့ကချင်ပြည်နယ်မှာနောင်မွန်၊ပူတာအို၊ဗမော်၊မိုးကောင်း၊မိုးညင်း၊ချီဖွေ၊ကယားပြည်နယ်မှာတော့ဖားဆောင်၊ဘော်လခဲနဲ့မဲဆဲမြို့နယ်၊ကရင်ပြည်နယ်မှာတော့ဖာပွန်နဲ့တန်တုံကြီးမြို့နယ်၊ချင်းပြည်နယ်မှာတော့ဖလန်းနဲ့ဟာခါမြို့နယ်စကိုင်းတိုင်းမှာတော့လက်ရှိမြို့နယ်မကွေးတိုင်းမှာတော့စော်ထီလင်းကံမနဲ့စင်မဝဲမြို့နယ်မန္တလေးတိုင်းမှာဆိုရင်ဝိထီလာမြို့နယ်ရခိုင်ပြည်နယ်မှာဆိုရင်ဂွားမြို့နယ်ရှမ်းပြည်နယ်မှာဆိုရင်နောင်ချိုကျိုင်းတုံမိုင်းဖြတ်မိုင်းရောင်စီဆိုင်ပင်းတရပင်လောင်ရက်ဆော့ဖူပုံကုတ်ခိုင်နမ်ခမ်မဘေးမိုင်းဆက်မိုင်းတုံကုန်းလုံလာရှိုတိန်းဒီဘုံနယ်မိုင်းပန်မောက်မယ်လေခေကွေဟိန်းနန်ဆန်မိုင်းရှူလဲချတဲ့လိုင်လင်မြို့နယ်တို့ဖြစ်ပါတယ်ခင်ဗျာမိုးပြဲမှာစစ်ကောင်စီကမြို့ရင်းကိုလက်နက်ကြီးတွေနဲ့ပစ်ခတ်နေတာကြောင့်အရသားတေဆုံးဒဏ်ရာရရှိမှုတွေရှိနေပါတယ်ဒီသတင်းကိုတော့ထပ်အောင်ကပြပို့ထားတာပါကင်းနီပြည်နယ်နဲ့ရှမ်းပြည်နယ်အဆက်မှာရှိတဲ့မိုးပြဲမြို့မှာအော်တိုဝါ29ရက်နေ့မနက်ပိုင်းကဒေသခံပြည်သူတို့ကိုစစ်ကောင်စီဘက်ကပစ်ခတ်ခဲ့တာကြောင့်မိုးပြဲ PDF တပ်ဖွဲ့ဝင်တွေကသွားကယ်ထုတ်ရမှာထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာပါအဲဒီနောက်မိုးပြဲ PDF တပ်ဖွဲ့ဝင်တွေကပြန်လဲဆုတ်ခွာလာခဲ့ပေမဲ့စစ်ကောင်စီကတော့မနက်10:00နာရီဝန်းကျင်ကစပြီးနေ့လယ်ပိုင်းအချိန်ထိလက်နက်ကြီးတွေနဲ့မြို့တွင်းကိုပစ်ခတ်ခဲ့တယ်လို့ဆိုပါတယ်နေ့လယ်ပိုင်းအချိန်ထိစုစုပေါင်းလက်နက်ကြီးအလုံး20ကျော်ကိုပစ်ခတ်ခဲ့ပြီးအတီးပြုတ်လို့ရတဲ့စီးရင်ရအမျိုးသမီးတဦးသေဆုံးသလိုတဦးဒဏ်ရာရရှိထားပါတယ်တူကတော့ပေါ်ချင်းပြီးကြာဆုံးသွားတယ်ခင်ဗျတူကတော့ပြင်းထန်တရားနဲ့လက်လက်ကြီးနေပေါ့ခင်ဗျဟုတ်ကဲ့ဒီကောင်လေးကဒီမျိုးရင်းကိုပဲပြစ်တာခင်ဗျမျိုးရင်းမှာဆိုကျွန်တော်တို့ PDF တွေရှိမနေဒါပေမဲ့သူတို့မျိုးရဲကိုပဲစတိုက်လက်လက်ကြီးနဲ့ပြင်းနေတယ်ခင်ဗျဟုတ်ကဲ့ကျွန်တော်တို့ဘက်ကတော့ကိုသူတို့ထိုးလက်ဆင်လာခဲ့ရင်တော့ခုခံမှုအတက်ပါစစ်ကောင်စီအနေနဲ့ပြည်သူတွေရှိရာဘက်ကိုလက်နက်ကြီးနဲ့ပစ်ခတ်တာရက်သားပြစ်မှတ်တာတိုက်ခိုက်တာတွေကိုမလုပ်ဖို့မိုးပြဲ PDF တာဝန်ရှိသူတို့ကတိုက်တွန်းပါတယ်မိုးပြဲ PDF အနေနဲ့ကတော့ပြည်သူတွေကိုထိခိုက်စေမဲ့ကိစ္စတွေကိုအတက်နိုင်ဆုံးရှောင်ရှားလှုပ်ဆောင်နေတယ်လို့ဖွဲ့တာဝန်ရှိသူတို့ကပြောပါတယ်ကျွန်တော်တို့လုံးဝပြည်သူတွေကဘာမလုပ်ပါဘူးကျွန်တော်တို့အရင်ဆုံးပြည်သူတွေကိုရှောင်ခိုင်းတယ်တိမ်ခိုင်းတယ်သူတို့ကိုအခုဆိုရင်ကဲထုတ်တယ်အပြင်မှာကျွန်တော်တို့လုပ်တဲ့လုပ်တာကိုဆက်လုပ်တာပါပြည်သူတွေအနေနဲ့ PDF ကိုနောက်ကနေပြီးတော့ကျုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာခွန်အားတွေပဲပေးဖို့ပဲအဲ့ဒါတောင်းဆိုချင်တယ်ခင်ဗျဟုတ်ပြီးခဲ့တဲ့ရက်ပိုင်းကလည်းစစ်ကောင်စီကစစ်ကြောင်းထိုးတာနဲ့လက်နက်ကြီးရန်တမ်းပစ်ခတ်တာတွေကိုလှုပ်ဆောင်ခဲ့တာကြောင့်မိုးပြဲဒေသခံပြည်သူတွေထိခိုက်ဒေဆုံးတာတွေရှိခဲ့သလိုအိုးအိမ်တွေကိုစွန့်ခွာထွက်ပြေးနေကြရတာပါအခုအချိန်တွေနဲ့ပတ်သက်လို့စစ်ကောင်စီဘက်ကတော့တစုံတရာထုတ်ပြန်ထားတာမရှိသေးပါဘူးကင်းနီပြည်နယ်နဲ့ရှမ်းပြည်နယ်အစပ်တို့မှာစစ်ကောင်စီတပ်တွေနဲ့ဒေသခံကာကွယ်ရေးတပ်တွေရဲ့တိုက်ပွဲတွေနေ့တိုင်းလိုရှိနေတာဖြစ်ပြီးစစ်ပေးရှောင်ဦးရေကလည်း8000ကျော်အထိရှိနေတာလည်းဖြစ်ပါတယ်ကျွန်တော်ထပ်အောင်ပါ
စစ်ကောင်စီကနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစစ်ကြည်ကိုဆွဆွဲထားတဲ့ရွှေချောင်းနဲ့ဒေါ်လာတွေရယူထားတယ်ဆိုတဲ့အဂရိမှုနဲ့ပတ်သက်ပြီးတရားလိုပြတက်တဲ့အဖြစ်နိုဝင်ဘာလ9ရက်နေ့ရုံးချိန်မှာရုံတိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းရဲ့ဇနီးဒေါ်မိမိကျွယ်ကတရားလိုပြတက်တဲ့အဖြစ်ထွက်ဆိုသွားဖို့ရှိနေပါတယ်။ဒေါ်ဆန်းစစ်ကြည်ကိုဆွဲဆိုထားတဲ့အဂရိမှု၄မှုတဲကနံပါတ်1အမှုဖြစ်တဲ့ရွှေချောင်းနဲ့ဒေါ်လာတွေရယူထားတယ်ဆိုတဲ့အမှုအတွက်ရုံတိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကအော်တိုဘာလ1ရက်နေ့ရုံးချိန်မှာစစ်ကောင်စီရဲ့ဆွဆွဲချက်မှန်ကန်ကြောင်းထွက်ဆိုထားပါတယ်။အော်တိုဘာလ29ရက်နေ့ကနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကိုဆွဲဆိုထားတဲ့အဂရိအမှု၄မှုတဲက2မှုကိုနေပြီးတော့စဘူတီတရားရုံးမှာဆက်လက်စစ်ဆေးခဲ့ပြီးအဲ့ဒီနောက်ရုံးချိန်ကိုတော့နိုဝင်ဘာလ9ရက်နေ့ကိုပြန်လည်ချင်းဆိုခဲ့တာပါ။အော်တိုဘာလ29ရက်နေ့မှာအမှုနဲ့ပတ်သက်ပြီးအမှုနံပါတ်3နဲ့4ကိုစစ်ဆေးခဲ့ပြီးနေပြီးတော့စီပင်ဌာနမှူးဟောင်းဦးစိုးနိုင်ကိုအဓိကစစ်မေးခြင်းဆောင်ရွက်ခဲ့ပါတယ်။ဦးစိုးနိုင်နဲ့နိုင်ငံတော်ခေါင်းဆောင်တွေရဲ့ရှေ့နေတွေအပြန်အလှန်စစ်ဆေးမေးမြန်းခြင်းကိုတော့နောက်ရုံးချိန်နိုဝင်ဘာလ9ရက်နေ့မှာဆက်လက်ဆောင်ရွက်သွားမှာဖြစ်ပါတယ်။အမှုနံပါတ်3နဲ့4ကိုစစ်ဆေးနေရတဲ့အတွက်အမှုနံပါတ်2နဲ့5ကိုတော့ဒီနေ့မှာစစ်ဆေးနိုင်ခြင်းမရှိခဲ့ပါဘူး။နိုဝင်ဘာလ9ရက်နေ့မှာတော့အမှုအလုံးကိုဆက်လက်စစ်ဆေးသွားမှာဖြစ်ပါတယ်ခင်ဗျာ။ခိုင်တိုင်းမြောင်မြို့နယ်ငကပေါက်ကြီးရွာရဲကင်းစခန်းကိုဒီကနေ့အော်တိုဘာလ29ရက်နေ့မနက်7:00နာရီခွဲမှာမီးရှို့ဖျက်ဆီးခံလိုက်ရတယ်လို့ဒေသခံတွေစီကနေသိရှိရပါတယ်။ဒီကနေ့မနက်ခင်းမှာပဲအဲ့ဒီရဲကင်းစခန်းကိုနှလုံးလှလူမိုက်ကြီးများအဖွဲ့ CDSOM အဖွဲ့မြင်းမှုလျှက်စီးပျောက်ကြားတပ်ဖွဲ့ BGF အဖွဲ့ MSPDF အဖွဲ့စတဲ့မဟာမိတ်ညီနောင်တွေပူးပေါင်းပြီးတိုက်ခိုက်ဖို့တွားတဲ့အခါမှာတယောက်မှမရှိတော့ကြောင်းစခန်းကအခွန်ပဲကြံတဲ့အတွက်အခွန်ကိုပဲဖျက်ဆီးခဲ့ကြောင်းမြောင်ပြည်သူ့ကာကွယ်ရေးခေါင်းဆောင်ဘူတိုက်ကားကပြောဆိုပါတယ်။မြောင်မြို့နယ်အတွင်းတိုက်နယ်ရဲကင်းစခန်းမီးရှို့ခံရတာဒီကြိမ်နဲ့ဆိုရင်2ကြိမ်ရှိနေပြီဖြစ်ပါတယ်။ပြီးခဲ့တဲ့စက်တင်ဘာလတုန်းကလည်းမြောင်မြို့နယ်နဘတ်ကြီးရွာကရဲကင်းစခန်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့တိုက်ပွဲဖြစ်ပွားခဲ့ပြီးဒေသခံ PDF ကစခန်းကိုမီးရှို့ဖျက်ဆီးခဲ့တာတွေလည်းလှုပ်ဆောင်ခဲ့တယ်လို့ဒေသခံတွေစီကနေသိရှိရပါတယ်ခင်ဗျာ။အကွေးတိုင်းနမောက်မြို့နယ်နလက်ခုံပင်ကြီးရွာကိုအော်တိုဘာလ28ရက်နေ့ညတနာရီဝင်းကျင်ကစစ်ကောင်စီတပ်သားတွေဝင်ရောက်လာခဲ့ပြီးကြေးရွာအတွင်းတနက်တွေပြစ်ဖောက်6လန့်ကနေအိမ်တွေထဲဝင်ရောက်ပွေနောက်ရှာဖွေပြီးရွှေငွေနဲ့အခြားအဖိုးတန်ပစ္စည်းတွေကိုယူဆောင်သွားကြတယ်လို့ဒေသခံတွေစီကနေသိရပါတယ်။ရွာကလူငယ်ဖြူကြီးကိုလာရှာတာလို့ဆိုပါတယ်။ဖြူကြီးကရွာမှာမရှိတဲ့အတွက်စစ်သားတွေကရွာထဲကအိမ်တွေကိုဝင်ရောက်ရှာဖွေမှွေနှောက်ပြီးငွေကျပ်10သိန်းကျော်ဆိုင်ကယ်တစ်စီး TV တစ်လုံးအဝယ်အစားတွေကိုလည်းယူသွားတယ်လို့အမည်မဖော်လိုတဲ့ရွာကန်တယောက်ကပြောဆိုပါတယ်။ဒေသခံကြေးရွာသား6ယောက်ကိုလည်းဖမ်းဆီးပြီးလူမဆန်စွာရိုက်နှက်နှိပ်စက်သွားကြလို့ကြေးရွာဒေသခံတချို့လည်းထွက်ပြေးတိမ်းရှောင်နေကြရတယ်လို့ဆက်လက်ပြောဆိုပါတယ်။နမောက်မြို့နယ်မှာအကြမ်းဖက်စစ်ကောင်စီရဲ့လက်အောက်ခံနေရာတွေကိုဒေသခံကာကွယ်ရေးတပ်တွေကမကြာခဏဆိုသလိုဝင်ရောက်တိုက်ခိုက်နေတာဖြစ်ပြီးနမောက်မြို့နယ်မှာစက်တဘာလအတွင်းကမိုင်းတဲ့တာဝါတိုင်း2တိုင်ဖျက်ဆီးခံထားရတာလည်းဖြစ်ပါတယ်ခင်ဗျာ။အောင်သာမြို့နယ်မကြီးသေးပင်ကြေးရွာကမိုင်းတဲ့တာဝါတိုင်းကိုအော်တိုဘာလ28ရက်နေ့ည8:00နာရီကလက်လုံဘုံနဲ့ဖောက်ခွဲဖျက်ဆီးခံခဲ့ရတယ်လို့သိရပါတယ်။ Scorpion People Defense ဖွဲ့ကဖောက်ခွဲဖျက်ဆီးခဲ့တာဖြစ်ပြီးတာဝါတိုင်းအနီးကအိမ်တွေကိုထိခိုက်မှာစိုးတဲ့အတွက်စက္ကန့်ထားရှိရာနေရာကိုအဓိကထားဖျက်ဆီးခဲ့တယ်လို့အဲ့ဒီအဖွဲ့တာဝန်ရှိသူတယောက်ကပြောဆိုပါတယ်။ပြီးခဲ့တဲ့အော်တိုဘာလ18ရက်နေ့ကလည်းတောင်တာမြို့နယ်နန်းတယ်ရွာမိုင်းတဲ့တာဝါတိုင်းကိုလည်းဆက်ထားရှိတဲ့အခန်းကိုသူတို့အဖွဲ့ကအဓိကထားပြီးဖျက်ဆီးခဲ့တယ်လို့ဆိုပါတယ်။မကြီးတဲပင်တာဝါတိုင်းကိုအော်တိုဘာလ28ရက်နေ့ည8:00နာရီအချိန်မှာလက်လုံဘုံ3လုံးနဲ့ပစ်ခွဲပြီးစက်ဘုံတွေကိုအဓိကထားဖျက်ဆီးခဲ့ပြီးတာဝါတိုင်းလဲရင်အနီးနားမှာရှိနေတဲ့အိမ်တွေကိုထိခိုက်မှာဆိုတဲ့အတွက်စက်ဘုံတွေကိုပဲအဓိကထားဖျက်ဆီးခဲ့ကြောင်း Scorpion People Defense အဖွဲ့ရဲ့ပြန်ကြားရေးတာဝန်ခံဒီမိုအောင်ကပြောဆိုပါတယ်။ TDA ပျောက်ကြားတဲ့ WO Yemen Scorpion PDF ညီနောင်3ဘွယ်ပေါင်းပြီးအော်တိုဘာလ2ရက်နေ့တကောင်ရန်အချိန်ကလည်းတောင်တာမြို့နယ်ခြုံကြီးကျေးရွာမှာရှိနေတဲ့မိုင်းတဲ့တာဝါတိုင်းတွေကိုဖောက်ခွဲဖျက်ဆီးခဲ့တယ်လို့ဆိုပါတယ်။ Scorpion People Defense အဖွဲ့အနေနဲ့မိုင်းတဲ့တာဝါတိုင်း3တိုင်အထိလက်လုံဘုံတွေနဲ့ဖောက်ခွဲဖျက်ဆီးထားပြီးဖြစ်ပါတယ်ခင်ဗျာ။ပလဲမြို့နယ်လှော်ကားကြီးကျေးရွာကဒလန်းလိုအမည်ကျော်ကြားတဲ့သူတယောက်ကိုအမည်မသိလက်နက်ကိုင်အဖွဲ့ကဒီကနေ့အော်တိုဘာလ29ရက်နေ့မနက်ခင်း2နာရီအချိန်မှာအသက်ခံခဲ့ရတယ်လို့ဒေသခံရွာသားတွေစီကနေသိရှိရပါတယ်။လှော်ကားကြီးကျေးရွာဟာအင်ဂျီ900ကျော်ရှိပြီးပလဲမြို့နယ်အတွင်းစစ်ကောင်စီတရင်ပေးနေသူအလုံးကိုရတန်းကရက်ကြရန်နဲ့မြို့သားရက်ခံချက်ကိုမလိုက်နိုင်ရင်အသက်အန္တရာယ်အာမခံနိုင်ဘူးလို့ဒေသတွင်းဒလန်ရှင်းလင်းရေးအဖွဲ့တွေရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်။အလားတူစလင်းကြီးမြို့နယ်တုံကျေးရွာအုပ်စုတောချောင်းကျေးရွာကလူတယောက်ကိုဒီကနေ့အော်တိုဘာလ29ရက်နေ့နေ့လယ်7:00နာရီအချိန်ကလမ်းကူးလက်နေရာမှာအသက်ခံခဲ့ရတယ်လို့ဒေသခံတွေရဲ့ပြောဆိုချက်အရသိရပါတယ်။တည်တဲ့သူအမည်ကတော့ဝေလူကျော်ဖြစ်ပြီးဦးကောင်းကိုနောက်ကနေတနက်နဲ့တစ်ပစ်သွားတာဖြစ်ပါတယ်
အခုချိန်အသက်ခံရတာဟာဒလန်လှုပ်လို့အသက်ခံရတာလို့ပဲပြောရမှာဖြစ်ပြီးသူ့အဖေကရွာထဲပက်ကျိန်းတာတွေရှိခဲ့ကြောင်းရွာကန်တယောက်ကပြောဆိုပါတယ်စလင်းကြီးမြို့နယ်နဲ့ပလဲမြို့နယ်အတွင်းအသက်ခံခဲ့ရတဲ့သူတွေရဲ့မိသားစုဝင်တွေရဲ့ဆန္ဒဖော်ပြနိုင်ဖို့ဆက်သွယ်ဖို့စ조사ခဲ့ပေမဲ့လည်းဆက်သွယ်လို့မရရှိခဲ့ပါဘူးခင်ဗျာလာအိုနိုင်ငံဘော်ကရောက်ခရိုင်ပွေဆိုင်မြို့နယ်ထဲမှာပြီးခဲ့တဲ့ရက်ပိုင်းကစိတ်ကြွဆေးပြားအလုံးရေ55တန်းနဲ့ ice မူရစေးအလေးချိန်တံခွဲအပြင်မူရစေးဝါထုတ်လုပ်တဲ့ကုန်ကျန်းပစ္စည်းတွေလက်နက်တွေပါဖမ်းဆီးရမိခဲ့တယ်လို့ဒေတာတွင်းသတင်းတွေကိုကိုးကားပြီးချင်းမိုင် news ထိုင်းသတင်းမှာဖော်ပြပါတယ်။လာအိုစစ်တပ်ရဲနဲ့အကောက်ခွန်တွေပါတဲ့တာဝန်ရှိသူတွေဟာအော်တိုဘာလ29ရက်နေ့မနက်ကဘန်ဖွန်ထောင်အုပ်စုမှာရှိတဲ့စစ်စေးရေးဂိတ်မှာဖျက်တမ်းသွားလာနေတဲ့ရင်တွေကိုစစ်ဆေးနေတဲ့အခါမှာစနဘိန်းဒစီမှာမူရစေးတွေတည်လာမယ်လို့ကြိုတင်သတင်းရထားတယ်လို့တာဝန်ရှိသူကသတင်းတော်တွေကိုပြောဆိုပါတယ်။မနက်9:00နာရီခွဲလောက်မှာတော့ဘန်ဝေးဆိုင်ဝက်ဘက်ကနေမောင်းတင်လာခဲ့တဲ့စနဘိန်းကားစီးကိုစစ်ဆေးတဲ့အခါမှာအဲ့ဒီကားပေါ်မှာပဲလာအိုဘီယာဘူးတွေပါလာကြောင်းရင်မောင်းဖြစ်သူကသူဟာလာအိုဘီယာကုမ္ပဏီကဖြစ်ပြီးနေဇက်ဘက်ကိုတွားရောင်းထားတဲ့ဘီယာဘူးကုန်တွေကိုပြန်လဲယူဆောင်လာတာလို့တာဝန်ရှိသူတွေကိုပြောဆိုပါတယ်အစာပိုင်းမှာရဲဘက်ကအဲ့ဒီကားကိုလှုပ်ပေးခဲ့ပေမဲ့အကောက်ခွန်ဘက်ကတော့အဲ့ဒီကားကိုတန်တရားရှိကြောင်းခါတိုင်းမှာလာအိုဘီယာကားတွေကကုန်ပစ္စည်းတည်ရင်ကုမ္ပဏီတစ်စိတ်ပါကြော်ညာအကြီးကြီးတွေနဲ့ဖုံးထားကြောင်းဒီတစ်ခေါက်မှာတော့အဲ့လိုမတွေ့ရတဲ့အပြင်ကားရဲ့အလေးချိန်ကလေးနေလို့နောက်တစ်ခေါက်ပြန်စစ်ဖို့တောင်းဆိုလိုက်ပါတယ်ဒုတိယအကြိမ်စစ်ဆေးတဲ့အခါမှာတော့ဘီယာဘူးတွေအောက်မှာဖွက်ပြီးတက်ဆောင်လာခဲ့တဲ့စိတ်ကြွဆေးပြားအလုံးရေ55တန်းကျော်ထည့်ထားတဲ့အိတ်ပေါင်း262အိတ်အလေးချိန်1539ကီလိုဂရမ်တရံခွဲကျော်ပါတဲ့အိတ်ပေါင်း66အိတ်ကိုတွေ့ရှိခဲ့ပါတယ်ရမောင်းဖြစ်သူကတော့အသက်22နှစ်အရွယ်နိုင်ထောင်ဆိုင်ထောဆိုတဲ့သူဖြစ်ပြီးသူကအဲ့ဒီပစ္စည်းတွေကိုလာအိုနိုင်ငံမြို့တော်ဘီယန်ကျင်းကိုပို့ဆောင်ပေးဖို့ထုံဆိုင်ရွဲ့မြို့မှာရှိတဲ့စီးပွားရေးသမားတစ်ယောက်ဖြစ်တဲ့အသက်40အရွယ်ရှိတဲ့နိုင်ဆိုင်စုံထောကစိတ်ခိုင်းတာလို့ဆက်ဆိုခဲ့ပါတယ်တာဝန်ရှိသူတွေကနိုင်ဆိုင်စုံထောကိုခေါ်ယူစစ်ဆေးနေတဲ့အပြင်ရင်မောင်းနိုင်ထောင်ဆိုင်ထောရဲ့အနေအကိုပါတွားရောက်စစ်ဆေးတဲ့အခါမှာနောက်ထပ်မူရစေဝါထုတ်လို့ရမှာအသုံးပြုတဲ့မူရစေမုံမူရစေးရေအနီရောင်စိုးစေးရေစေးပြားထုတ်ဆက်တဲ့ AK47 တနက်တလက်69မမတနက်တလက်ရွှေငွေထည့်ထားတဲ့မိခင်တက်တာ9လုံးကိုပါသိသိချမိခဲ့ပါတယ်ဒါဟာအာရှဒေသမှာဖမ်းမိတဲ့စိတ်ကြွဆေးဝါးတွေထဲမှာပမာဏအများဆုံးဖမ်းဆီးရမိတာဖြစ်တယ်လို့လည်းဒေသတွင်းသတင်းတွေမှာရေးသားဖော်ပြကြပါတယ်လာအိုဘီယာကုမ္ပဏီကတော့အဲ့ဒီစနဘိန်းကားရင်မောင်းတဲ့မွေးဆေးတွေဟာသူတို့ကုမ္ပဏီနဲ့လုံးဝပတ်သက်ခြင်းမရှိဘူးလို့ထုတ်ပြန်ကြေညာထားပါတယ်ခင်ဗျာNLD နာယကဦးထိန်ကိုစစ်ကောင်စီတရားရုံးကထောင်ဒဏ်အနှစ်20ချမှတ်လိုက်ပြီးရှစ်နေအဖွဲ့ကအယူခံဆက်ဝင်သွားဖို့ရှိနေပါတယ်အော်တိုဘာလ29ရက်နေ့ညနေပိုင်းမှာနေပြည်တော်အချုပ်ထောင်ဒခိဏခရိုင်အထူးတရားရုံးကအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD နာယကဦးထိန်ကိုထောင်ဒဏ်အနှစ်20ချမှတ်လိုက်တယ်လို့သူ့ရဲ့ရှစ်နေဦးမြင့်လွင်ကအတည်ပြုပြောဆိုပါတယ်ဦးဝင်းထိန်ကိုဆွဲဆိုထားတဲ့နိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်124ကာကြီးဟာပြမှုထင်ရှားရဲ့အမြင့်ဆုံးပြစ်ဒဏ်ထောင်ဒဏ်အနှစ်20အထိချမှတ်နိုင်တဲ့ပုံမှန်ဖြစ်ပြီးဦးဝင်းထိန်ကအမြင့်ဆုံးပြစ်ဒဏ်ကိုချမှတ်ခြင်းခံခဲ့ရတာဖြစ်ပါတယ်အသက်80အရွယ်ဦးဝင်းထိန်ကိုနေပြီးတော့ဥဒရသရီခရိုင်အုပ်ချုပ်ရေးမှူးဦးအေးလူကဖေဖော်ဝါရီလ4ရက်နေ့ကတရားစွဲဆိုခဲ့တာပါတရားလူရဲ့ဆွဲချက်မှာတော့ဦးဝင်းထိန်ကဖေဖော်ဝါရီလ1ရက်နေ့သတင်းစာရှင်းလင်းပွဲမှာနိုင်ငံတော်အစိုးရကိုကြီးညိုပြတ်အောင်ပြောဆိုပြီးသူ့ရဲ့ပြည်သူတွေစီကိုပေးတဲ့ပန်ကြားစာအရတရားစွဲတာလို့ဖော်ပြထားပါတယ်ဦးဝင်းထိန်ဟာယောဂမျိုးစုံရှိနေတယ်လို့သိရပါတယ်ဗိုလ်ကြီးဟောင်းဦးဝင်းထိန်ဟာနိုင်ငံရေးပုံမှန်တွေနဲ့ထောင်2ကြိမ်ကြားခဲ့ပြီးအနှစ်20နီးပါးမန္တလေးထောင်အင်းစိန်ထောင်နဲ့မြင်းကြံထောင်တွေမှာနေခဲ့ရပါတယ်ခင်ဗျာမြန်မာနိုင်ငံမှာမတရားအာဏာသိမ်းကာလ6လဒီပါအကြာစစ်တပ်ပြစ်ခတ်တပ်ဖြတ်မှုကြောင့်အပြစ်မဲ့တဲ့ကြာဆုံးပြည်သူပေါင်း1219ယောက်ရှိလာခဲ့ပြီလို့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ကထုတ်ပြန်ပါတယ်ဒီစာရင်းဟာပြီးခဲ့တဲ့ဖေဖော်ဝါရီလ1ရက်နေ့ကနေအောက်တိုဘာလ28ရက်နေ့အထိ AAPP ကကောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးအမှန်တကယ်ကြာဆုံးတဲ့သူတွေဟာအခုထက်ပိုနိုင်တယ်လို့ဆိုပါတယ်လူတော်လှန်ရေးကာလအတွင်းမှာပြည်သူ9345ယောက်ဖမ်းဆီးခံခဲ့ရပြီး9089ယောက်ကတော့လက်ရှိချုပ်နှောင်ခံထားရဖြစ်ပါတယ်အဲ့ဒီထဲက29ယောက်ကတော့ထောင်ဒဏ်ချမှတ်ခံထားရတာပါပြည်ထောင်ကြခံခဲ့ရတဲ့သူတွေကအသက်18နှစ်အောက်ကလေး2ယောက်အပါအဝင်26ယောက်ကတော့သေဒဏ်ချမှတ်ခံထားရတယ်လို့ဆိုပါတယ်အမှုဖွင့်ခံထားရပြီးဖမ်းဝရထုတ်ခံထားရတဲ့အရေးအတွက်တိတ်ရှောင်နေတဲ့သူတွေကတော့1954ယောက်ရှိပြီးသူတို့ထဲကမျက်ကွယ်သေဒဏ်ချမှတ်ခံထားတဲ့သူ39ယောက်အပါအဝင်118ယောက်ဟာမျက်ကွယ်ပြစ်ဒဏ်ချမှတ်ခံထားရပြီးသေဒဏ်ချမှတ်ခံထားရတဲ့သူစုစုပေါင်း65ယောက်ရှိပါတယ်ခင်ဗျာကချင်ပြည်နယ်
ဟိုပင်မြို့မှာအော်တိုဘာလ29ရက်နေ့မနက်9:00 နာရီကဆိုင်ကယ်ပြင်နေတဲ့မြို့သားတယောက်တနက်နဲ့6ချက်ပြစ်ခံရလို့တိတ်ဆုံးသွားခဲ့တယ်လို့ဒေသခံတွေကပြောဆိုပါတယ်မနက်9:00 နာရီဝန်းကျင်မှာစပယ်ဖြူထမင်းဆိုင်သားကဆိုင်ကယ်ပြင်ဆိုင်မှာတနက်နဲ့6ချက်ပြစ်သွားတာဖြစ်ပြီးဘာလို့ပြစ်တယ်ဆိုတာကိုမသိရဘူးလို့ဒေသခံတယောက်ကပြောဆိုပါတယ်တနက်နဲ့ပြစ်သက်ခံခဲ့ရတဲ့သူဟာဟိုပင်မြို့မြစပယ်ရဲ့မြတီတာရပ်ကွက်မှာနေထိုင်တဲ့စက်ပြင်ဆရာဦးထွန်းဝင်းဖြစ်ပြီးဒလန်ဟုတ်မဟုတ်ကိုတော့တိကျအတိမပြုနိုင်သေးပါဘူးအခင်းဖြစ်ပွားရနေရမှာတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေကစစ်ဆေးမေးမြန်းတာတွေပြုလုပ်နေပါတယ်ဟိုပင်မြို့မှာအော်တိုဘာလ12ရက်နေ့ကလည်းပြူစော်ဒီအသေးဝင်ဘိုစီယုံရေးစင်းနေတဲ့အမျိုးသမီးတယောက်ကိုဟိုပင် PDF ကရှင်းလင်းခဲ့ပါတယ်ခင်ဗျာ KIO ထိန်းချုပ်နယ်မြေမိုင်ဂျာယန်ဒေသမှာ COVID-19 ရောဂါကူးစက်ပြန့်ပွားမှုတွေဖြစ်ပွားနေပြီးပကထောင် IDP ဒုက္ခသည်စခန်းမှာအော်တိုဘာလ28ရက်နေ့က COVID-19 ရောဂါနဲ့2ယောက်သေဆုံးသွားခဲ့တယ်လို့ကချင်လူမှုကယ်ဆယ်ရေးအဖွဲ့ကပြောဆိုပါတယ်မိုင်ဂျာယန်ဒေသပကထောင်IDP ဒုက္ခသည်စခန်းမှာလက်ရှိ COVID-19 အတည်ပြုလူနာ183ယောက်ရှိနေပြီးစခန်းကိုလော်ဒေါင်းချထားတယ်လို့ကချင်လူမှုရေးအဖွဲ့ကဒေါ်မေရီထောင်ကပြောဆိုပါတယ်စခန်းမှာဂျွန်လတုန်းကစပြီး COVID-19 စတဲ့ဖြစ်ပွားခဲ့ရာစခန်းကိုလော်ဒေါင်းချကုသပေးခဲ့ပြီးဇွန်ဇူလိုင်နဲ့ဩဂတ်လ3လမှာကုသပြီးမှုတွေလျော့နေသွားခဲ့ပေမဲ့အခုတော့ရပိုင်းကစပြီးနောက်ထပ်တစ်ခါကူးစက်မှုတွေပြန်ပွားလာတာလို့လည်းပြောဆိုပါတယ်900ကျော်ရှိတဲ့အထက်ကနေ183ယောက်က positive ဖြစ်တဲ့အတွက်ကြောင့်မလို့ဆက်ပြီးတော့စစ်မယ်ဆိုရင် positive တွေဘယ်လောက်ထပ်လာမလဲဆိုတာမသိကြောင်းဒီထက်ပိုပြီးများလာနိုင်ကြောင်းတက်ကြီးရွယ်အိုတွေကလေးတွေနဲ့နေမကောင်းဖြစ်နေကြောင်းပြောဆိုပါတယ်ပကထောင် IDP စခန်းမှာလက်မှတ်ဆက်သွယ်ရေးအခက်အခဲကြောင့်လူသားချင်းစာနာထောက်ထားမှုအကူအညီမရတာ3လလောက်ရှိပြီဖြစ်ပြီးအစားအသောက်ခက်ခဲနေတယ်လို့လက်ရှိ COVID-19 ရောဂါကြောင့်ပိုပြီးအခက်အခဲဖြစ်နေကြပါတယ်IDP စခန်းမှာရှိနေတဲ့ IDP အားလုံးအတွက်အစားအသောက်လိုအပ်တာရှိပြီးစေဝါနဲ့အသက်ကြီးတဲ့လူနဲ့ကလေးတွေအတွက်တော့အာဟာရဖြစ်စေမဲ့ဟာတွေကိုလိုအပ်ကြောင်းကချင်လူမှုရေးအဖွဲ့ကဒေါ်မေရီထောင်ကပြောဆိုပါတယ်အလားတူပဲပကထောင် IDP စခန်းနဲ့ဘေးပတ်ဝန်းကျင်ကရွာတွေမှာလည်း COVID-19 ရောဂါကူးစက်နေကြောင်းပြောဆိုပါတယ်အဲ့ဒီအပြင်တရုတ်နယ်စပ်မှာလည်းနယ်စပ်ဂိတ်တွေအကုန်ပိတ်ထားတဲ့အတွက်အစားအသောက်ဝယ်ယူဖို့ခက်ခဲတယ်လို့ဈေးလည်းအဆမတန်ကြီးမြင့်နေတယ်လို့ဆိုပါတယ်ခင်ဗျာCOVID-19 ရောဂါကာကွယ်ရေးအတွက်ပိုးသက်လုပ်ငန်းလုပ်ကိုင်မှာဖြစ်တာကြောင့်တရုတ်နိုင်ငံယူနန်ပြည်နယ်ကျဲခေါင်မှာနေထိုင်နေတဲ့သူတွေပြောင်းရွှေ့ကြဖို့ယူနန်အာဏာပိုင်တွေကအကြောင်းကြားလာတယ်လို့ကုမင်းမြို့မှာရှိနေတဲ့မြန်မာကောင်စစ်ဝင်ချုပ်ရုံးကအော်တိုဘာလ29ရက်နေ့မှာထုတ်ပြန်ပါတယ်ရွှေလီမြို့အနေနဲ့ကျဲခေါင်အုပ်ချုပ် area အတွင်းပိုးသက်လုပ်ငန်းဆောင်ရွက်နေကြောင်းနေရာအနှံ့ပိုးသက်နိုင်ဖို့ကျဲခေါင်အုပ်ချုပ် area အတွင်းနေထိုင်နေကြတဲ့တရုတ်နိုင်ငံသားတွေနိုင်ငံခြားသားမြန်မာနိုင်ငံသားတွေအနေနဲ့ကျေကောင် area ကနေပြောင်းရွှေ့ရမှာဖြစ်ပြီးလက်ရှိတာဝန်ထမ်းဆောင်နေတဲ့ဝန်ထမ်းတွေကလွဲလို့တခြားလူတွေကျေကောင် area အတွင်းဝင်ရောက်ခွင့်မပြုကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရွှေလီမြို့အနေနဲ့တော့ကျေကောင်မြို့ရဲ့ကက်ရောဂါထိန်းချုပ်နိုင်မှုအခြေအနေပေါ်မူတည်ပြီးကျေကောင်မြို့မှာနေထိုင်ခဲ့တဲ့မြန်မာနိုင်ငံသားတွေရဲ့ပစ္စည်းတွေကိုပြန်ယူဖို့စီစဉ်ပေးမယ်လို့ဆိုပါတယ်လက်ရှိတရုတ်ဘက်မှာနေထိုင်တဲ့မြန်မာနိုင်ငံသားတွေအနေနဲ့ပစ္စည်းတွေအရေးကြီးပြန်ယူလိုပါကဒေသခံဝန်ထမ်းတွေရဲ့ဥဆောင်မှုနဲ့ယူဆောင်ပြီးနေချင်းအမြန်တရုတ်နိုင်ငံအတွင်းကနေပြန်လည်ထွက်ခွာဖို့အကြံပြုထားပါတယ်အခုလိုလှုပ်ဆောင်တာဟာကျေကောင်မျိုးဖွံ့ဖြိုးတိုးတက်ရေးအဆင့်မြင့်နေနိုင်ဖို့အတွက်အသေးစိတ်စီမံကိန်းတွေကိုတေချာလေ့လာဆောင်ရွက်နေတာလို့ဆိုပါတယ်ကျေကောင်မျိုးကနေရွှေလီမျိုးကိုပြောင်းရွှေ့ခံရတဲ့မြန်မာနိုင်ငံသားတွေဟာအခက်အခဲတွေကြုံနေကြပြီးကုမင်းမြို့မှာရှိနေတဲ့စစ်ကောင်စီရဲ့ကောင်စစ်ဝင်ချုပ်ရုံးကိုအတနာခံစာတင်ပြထားကြတယ်လို့တရုတ်ဘက်ကိုရောက်နေတဲ့မြန်မာလုပ်ငန်းရှင်တယောက်ကပြောဆိုပါတယ်ခင်ဗျာထိုင်းနိုင်ငံမဲဆောက်မြို့မှာအလုပ်လုပ်ခွင့်လက်မှတ်ရှိမရှိမြန်မာတွေကို COVID-19 ကာကွယ်ဆေးထိုးပေးနေပါတယ်ဒီသတင်းကိုတော့ဥမောင်သူကပေးပို့ထားတာပါဟုတ်ကဲ့ပါထိုင်းမြန်မာနယ်စပ်မြဝတီတစ်ဖက်ကမ်းမဲဆောက်မြို့မှာထောက်ထားလက်မှတ်ရှိသူတွေနဲ့မရှိသူတွေဘယ်သူကိုမဆိုထိုင်းအစိုးရကကိုဗစ်-19 ကာကွယ်ဆေးအခမဲ့ထိုးပေးနေပါတယ်လက်မှတ်ရှိမရှိအကုန်လုံးလာထိုးနိုင်တယ်ဆိုတာထိုင်းနဲ့မြန်မာလူမျိုးလည်းမခွဲဘူးဘာသာလည်းမခွဲဘူးစင်းရဲချမ်းသာအခွင့်အရေးလည်းမခွဲဘူးဆိုတော့ဒီနေရာလေးမှာလာထိုးတယ်ဒီထိုးကြတဲ့300လောက်ထဲမှာထိုင်းနေလည်းပါတာပဲဗျထိုင်းနေ340ပါတာပဲအဲ့တော့ထိုင်းနဲ့မြန်မာဘာမှခွဲခြားနေစရာမလိုဘူးကျွန်တော်တို့တမိုးအောက်မှာအတူတူနေတဲ့ချစ်ခင်နေမယ်ဗျာအော်တိုဘာလ28ရက်ဒီနေ့မနေ့ကိုဗစ်ကာကွယ်ဆေးထိုးရမှာမဲဆောက်မြို့ရက်ကွက်ဘုံကြီးကျောင်းနေနဲ့မဲဆောက်မြို့ပိုင်ရုံးမှာလှည့်ထိုးနေပြီးမြန်မာလူသမားတွေကိုပါထိုးပေးနေတာပါวันนี้ได้รับความร่วมมืออย่างดีนะครับแล้วก็ถ้าเป็นอย่างนี้ต่อไปผมก็เชื่อว่า
สถานการณ์น่าจะดีขึ้นเรื่อยๆบวกกับเรื่องวัคซีนที่จะเข้ามาอย่างเต็มจำนวนแล้วก็ฉีดได้จำนวนมากขึ้นเนี่ยนะครับก็จะทำให้ ထိုင်းနိုင်ငံတာခရိုင်အုပ်ချုပ်ရေးမှုကပြည်ပကနေဝင်လာသူတွေအားလုံးလည်းဆေးထိုးခွင့်ရလိမ့်မယ်လို့မျှော်လင့်ကြောင်းပြောသွားတာပါที่เห็นผลอย่างนี้เนี่ยคือความร่วมมือของพี่น้องประชาชนได้มากขึ้นจากการที่เราประชาสัมพันธ์ ထိုင်းနိုင်ငံရဲ့ကိုဗစ်စရုပ်ထလိုင်းကချောင်းကြောက်ဆိုးတယ်ဆိုတဲ့လက္ခဏာဟုတ်လားချောင်းကြောက်ဆိုးတယ်ဆိုတဲ့လက္ခဏာနောက်တစ်ခုကိုပူချိန်တက်တယ်ဆိုတဲ့လက္ခဏာကြီးမပြတော့ဘူးမာယာတအားများတယ်အဲ့ဒီကိုဗစ်စရုပ်ထလိုင်းကိုကျွန်တော်တို့ကထိုင်းနိုင်ငံမှာဒီလိုကိုဗစ်ကာကွယ်ဆေးကိုထိုးပြအောင်ထိုးနိုင်ခြင်းနဲ့ကိုမသိအောင်အသက်ကိုဆက်ရှင်ပြီးတော့ဘဝရဲ့ရည်မှန်းချက်တွေဘဝရဲ့အောင်မြင်မှုတွေနဲ့ကျွန်တော်အနာဂတ်ရည်မှန်းချက်တွေဆက်လက်တည်ဆောက်အောင်ပါကိုဗစ်ကာကွယ်ဆေးကWHO ကအတိအမှတ်ပြုထားတာပဲထိုးပြအောင်ထိုးရမယ်ပြုတ်စင်းဖို့လို့ဆိုတဲ့မယုံကြည်မှုတွေမရှိအောင်ထိုးရမယ်ထိုင်းနိုင်ငံမှာကိုဗစ် -19 ကာကွယ်ဆေးကို2021ခုနှစ်နိုဝင်ဘာလမှာနိုင်ငံတော်ဝန်80%ထိုးပြီးဖို့ရည်မှန်းထားပြီးကမ္ဘာလက်ခီးသွွားလုပ်ငန်းနဲ့စက်ရုံလုပ်ရုံတွေပါဝင်စီးပွားရေးလုပ်ငန်းတွေပြန်လည်ဖွင့်လှစ်ဖို့စီစဉ်ထားတာလည်းဖြစ်ပါတယ်ခင်ဗျာကျွန်တော်မောင်တူပါนะคะเพราะฉะนั้นให้เอกบัตรประชาชนไว้เลยค่ะถือแค่เอกสารที่จะเอาให้พยาบาลตอนฉีดก็พอမြန်မာနိုင်ငံမှာတရထဲကိုဗစ် -19 အတည်ပြုလူနာတင်800နီးပါးနဲ့19ယောက်ထပ်မံသေဆုံးခဲ့တယ်လို့စစ်ကောင်စီရဲ့လက်အောက်ခံကျန်းမာရေးဝန်ကြီးဌာနကအောက်တိုဘာလ28ရက်နေ့ညပိုင်းမှာထုတ်ပြန်ပါတယ်။ဒီစစ်ဆေးမှုဟာအာဏာဖီဆိုင်ရေးလှုပ်ရှားမှု CDM မှာပါဝင်နေကြတဲ့စေယုံတွေတခွဲစက်နှက်ခံတွေမပါဝင်ပဲစေအုပ်စုရဲ့လက်အောက်ခံတပ်မတော်စေယုံတွေအများစုမှာစက်တက်စစ်ဆေးခဲ့တာဖြစ်တဲ့အတွက်ကြောင့်ယောဂကုသမှုရဲ့တိကျတဲ့ပမာဏအတိုင်းအဆကိုမသိနိုင်ပါဘူး။စစ်ကောင်စီရဲ့လက်အောက်ခံဝန်ကြီးဌာနရဲ့ထုတ်ပြန်ချက်ထဲမှာတော့ပြီးခဲ့တဲ့24နာရီအတွင်းတခွဲနမူနာစုစုပေါင်း18884ခုကိုစစ်ဆေးတဲ့အခါမှာယောဂကုသမှုအသစ်999ယောက်တွေ့ရှိခဲ့တာဖြစ်ပြီးပိုးတွေ့ရှိမှုနှုန်း 4.2% ရှိတယ်လို့ဆိုပါတယ်။ယောဂပြန်လည်ပျောက်ကင်းတက်တာလာလို့ဆေးရုံကဆေးခွင့်ရတဲ့သူအရေးအတွက်ကတော့1466ရှိတယ်လို့ပြောပါတယ်။လက်ရှိချိန်ထိမြန်မာနိုင်ငံမှာ COVID-19 ယောဂကုသခံခဲ့ရတဲ့သူစုစုပေါင်း4,9,900ရှိပြီးသေဆုံးခဲ့တဲ့သူကတော့18,622ယောက်ရှိတယ်လို့ထုတ်ပြန်ထားပါတယ်ခင်ဗျာ။တိုက်ပွဲတွေပြင်းထန်နေတဲ့ KND ပြည်နယ်မှာဒေသခံတောင်းတဲ့ချီပြီးစစ်ရှောင်နေကြရတယ်လို့အဲ့ဒီအထက်မှာဗတန်စွမ်းတွေလည်းပါဝင်နေပါတယ်။တာမန်လူတွေအတွက်ခက်ခဲတဲ့စစ်ဘေးရှောင်နေရတဲ့နေ့ရက်တွေမှာဗတန်စွမ်းတွေရောဘယ်လိုခံစားနေရတယ်လဲ။ဒီအကြောင်းအပြည့်စုံကိုတော့ထပ်အောင်ကတင်ပြပေးပါပါ။တိုက်ပွဲတွေနေ့တိုင်းရှိနေတဲ့ KND ပြည်နယ်မှာစစ်ဘေးရှောင်နေရသူတသိန်းဝန်းကျင်တိရှိလာနေတာပါ။အဲ့ဒီထဲမှာမတန်ဆွမ်းတွေလည်းပါဝင်နေပါတယ်။တာမန်လူတွေဖို့တော့အခက်အခဲမျိုးစုံနဲ့စစ်ဘေးရှောင်နေရတာကြောင့်မတန်ဆွမ်းစစ်ဘေးရှောင်တွေအဖို့ပို့လို့တော့မလွယ်ကူပါဘူး။စစ်ကောင်စီနဲ့ဒေသခံ KND ပူးပေါင်းတပ်တွေကြားတိုက်ပွဲအပြင်းထန်ဆုံးဖြစ်ခဲ့တဲ့ဒီဘောဆိုမြို့နယ်ကအသက်60ကျော်အရွယ်အမျိုးသမီးတဦးနဲ့သူတို့မိသားစုဟာလည်းတိုက်ပွဲတွေကြောင့်တနေရာပြီးတနေရာစစ်ဘေးရှောင်နေကြရပါတယ်။ခင်မုန်းဖြစ်သူကလီဖြတ်ထားတာကြောင့်မတန်ဆွမ်းဖြစ်နေပြီးတာမန်စစ်ဘေးရှောင်တွေထပ်ပိုခက်ခဲခဲ့တယ်လို့ဆိုရတယ်။သူတို့နေထိုင်ခဲ့တဲ့ဒီမော့ဆိုမြို့ပေါ်ကအိမ်ဝိုင်းထဲကိုလည်းလက်နက်ကြီးကြားရောက်ခဲ့တယ်လို့သူတို့အရင်တင်းရှောင်ခဲ့တဲ့ဖះကျောင်းဝင်းထဲလည်းလက်နက်ကြီးကြားရောက်ပောက်ကွဲခဲ့တာကြောင့်မြို့နယ်မနီးတဲ့နေပြည်တော်ငွေကုန်းယာယီစစ်ဘေးရှောင်စခန်းကိုထပ်မံရွှေ့ပြောင်းခဲ့ရပါတယ်။အခုနေတဲ့ယာယီစစ်ဘေးရှောင်စခန်းကိုသူတို့မိသားစုရောက်တာတစ်လကျော်ရှိခဲ့ပါပြီ။ဒီနေရာကိုရောက်ဖို့ခက်ခဲရှောင်တိန်လာရတဲ့အကြောင်းကိုအခုလိုပြောပြပါရစေ။ခက်ခဲပေါ့စက်ကဲနဲ့ပဲပြေးရပစ္စည်းလည်းမနိုင်ဖြစ်နေနောက်တော့ကားလည်းငားရတယ်သူများကနောက်ဖလိုင်မှာတလားတော့နေပဲပြန်တက်လာရပြီလားဆိုပြန်တက်လာတယ်နောက်ငားညပြန်လာနေသေးတယ်မြို့မှာအများအောင်မှာနောက်မရောက်ပြန်သွားတော့ဒီများပြန်လူပူမှာလည်းရောက်သေးတယ်လူပူမှာတလားနိဗ္ဗာန်နေတယ်နောက်ပြန်ရောက်တိတ်မကြပေးပဲနာဒီဖက်မှာ9ရက်ကလေးကပြေးလာရအမျိုးဖြစ်ခက်အားကြုံရတော့ပေါ့နောက်သူကမသွားနိုင်တော့သူများလုံသွားနေရသူတာသူကြောနဲ့ပဲပိုးပဲသွားမလားသူကမချောက်နိုင်ပဲကြောကုန်းနဲ့ပဲပိုးရတယ်စက်ကဲစီးဆိုလဲသူမကြိုက်နိုင်ဘူးစက်ကဲစီးဆိုလဲဘာလဲစောင်းနေမှာပါရမျိုးနောက်ချိန်မပြေဘူးစက်ကဲနဲ့ဆိုတော့နင်းနာတော့ပိုးလိုက်တယ်အမျိုးလောက်ရပိုးလိုက်စက်ကဲစီးလိုက်အမျိုးပဲလောက်ရတယ်ကားမရှိတဲ့ချိန်လေဒုက္ခတအားရောက်နေတယ်စစ်ဘေးရှောင်တွေကတကိုယ်ရည်သုံးပစ္စည်းလောက်ပဲတည်ပြီးအိုးအိမ်တွေကိုစွန့်ခွာထွက်ပြေးခဲ့ရတာအပြင်စိုက်ခင်းတွေကိုလည်းဒီတိုင်းပစ်ထားခဲ့ကြရတာပါဒါကြောင့်နေထိုင်စားတောက်ရေးအတွက်ကိုလူရှင်တွေကိုပဲမှီခိုနေရတာဖြစ်ပြီးလေဖြတ်ထားတဲ့ခင်မုန်းကလည်းတာမန်လူတွေလိုမစားနိုင်တာကြောင့်ပိုပြီးခက်ခဲတယ်လို့ဆိုရတယ်
သူစားဦးနေရဲပေါ့ပြရမယ်ဆိုလဲသူကလည်းသူများလိုမစားနိုင်တောင်းကိုကလည်းရင်ကဆိုလက်သမားပဲတောင်းရတောင်းသူလက်သမားပဲနော်အခုဘာမလုပ်ရတောင်းစပါးတန်းနဲ့ဆိုင်ရတယ်ကြပြကြဆိုင်တယ်နဲ့မြေစားတပြန့်ပဲပဲအတိုင်းမချန်ထားမှပြေးတယ်စားရမယ်မဟုတ်တဲ့အဲ့ဒီတော့လက်ခင်းတော့လက်ခင်းကဟိုလေးနှစ်ခုကိုင်းမှရှိတယ်နောက်ကူတော့တူတိုင်းပြထားလိုက်တယ်ရေရလာရေမရလာစပါးနှံထွက်နိုင်တယ်ထွက်နိုင်လဲသွားမကြည့်ရတော့ဒီမှာနေလဲဒီဘက်တိုင်းပဲဒီမှာရခဲမျိုးစုံကြုံရတာပေါ့ သူတို့မှာမိသားစုဝင်14ဦးရှိပေမဲ့လက်ရှိစစ်ဘေးရှောင်နေတဲ့စခန်းမှာတော့သမီးဖြစ်သူနဲ့အတူနေထိုင်နေရတာပါသမီးဖြစ်သူကလည်းလွိုင်ကော်တက္ကသိုလ်မှာတမိုင်းမေဂျာနဲ့ဂုဏ်ထူးတန်းတက်ရောက်နေသူဖြစ်ပြီးအာနာသိမ်းလိုက်ပြီးတဲ့နောက်မှာတော့ကျောင်းသားထားရပါတယ်အခုလိုအာနာသိမ်းလိုက်တာကြောင့်အနာဂတ်တွေလည်းအလုံးပျက်စီးသွားသလိုခံစားရတယ်လို့သမီးဖြစ်သူကပြောပါတယ်ကျင်းငုံနဲ့ စိတ်ထဲမှာရှိတော့ကြောင်းလည်းပြီးအောင်လည်းမတည့်နိုင်ဘူးနောက်ထပ်ဘာလုပ်ရမလဲဆိုလဲလမ်းလည်းပြောင်းနေတော့เนาะအဲ့လိုမျိုးကိုယ်လည်းကြောင်းလည်းမြန်ပြီးချက်ပြီးသူများကြောင်းပြီးသွားလို့လည်းအလုံးမဲ့အကင်မဲ့ဖြစ်သွားပြီးအဲ့လိုမျိုးစိတ်ရှောင်နေရတယ်ဟိုမပျော်ဘူးเนาะအဲ့မျိုးကိုယ့်ရဲ့နာကကိုလှုပ်ချင်တဲ့အရာလည်းမလှုပ်လိုက်ရအများရှိတော့အခုလိုဒုက္ခတွေအလုံးကနေလွတ်မြောက်ဖို့ဆိုရင်တော့တော်လိုင်းရေးအောင်မြင်မှဖြစ်မယ်လို့ဆိုကြပါတယ်ရေတော့ပုံအောင်မပြန်နိုင်လားဘယ်လိုပဲဒီမောကစုံနဲ့ထိနေရမလားပြောနေတာဒီများပြန်မတရားအိမ်ကိုတန်းငားနေလိုက်ပေါ်ကျောင်းမရေးနဲ့မငြင်းညူပြောတယ်အားနာလေဒီများနဲ့သူကဒီများယောဂနဲ့မတူဘူးဆိုရင်တော့ကိုကဒီများရွာမှာတန်းနေလဲအားနာတယ်နောက်ဒီတဲနဲ့ပဲနေဒီအမိုးနဲ့ပဲနေနာအမိုးစုံရင်လားကူညီဖို့လူရှိရင်တော့ထမိုးမရှိရင်လည်းဒီစုံနဲ့အိမ်ကနေပြောင်းမယ်ဒီမျိုးပဲစိတ်ကူးလိုက်ကင်းဒီပြည်နယ်မှာစစ်ကောင်စီနဲ့ဒေသခံကာကွယ်ရေးတပ်တွေကြားတိုက်ပွဲတွေဟာနေ့တိုင်းလိုရှိနေပြီးစစ်ကောင်စီတပ်တွေရဲ့အယက်သားပြစ်မှတ်ထားတိုက်ခိုက်မှုတွေကြောင့်ကင်းဒီပြည်သူ8000ကျော်ဟာအိုးအိမ်ဆွန့်ခွာထွက်ပြေးနေကြရသလိုမတန်ဆွမ်းတွေအတွက်တော့အခက်အခဲတွေကိုတာမန်လူတွေထပ်ပိုးပြီးခံစားနေကြရတာပါလက်ရှိမှာတော့စစ်ပေးရှောင်းစခန်းကမတန်ဆွမ်းတွေအတွက်အလူရှင်တွေကဝီရှဲနဲ့တခြားလိုအပ်တဲ့ပစ္စည်းတွေကိုလူဒန်းပေးနေတာကြောင့်ကျေးဇူးတင်တယ်လို့မိသားစုဝင်တွေကပြောဆိုပါတယ်ကျွန်တော်ထပ်အောင်ပါဒီဝီရုပ်မြင့်တန်ကြားရဲ့ညနေပိုင်းထိနောက်ဆုံးရရှိထားတဲ့မြန်မာသတင်းကမ္ဘာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါကျွန်တော်အောင်သူပါအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ